ရှင်ဘတ်ဆောင်တွေကိုအကာအကွယ်ယူပြီးစတင်ပြစ်ခတ်မယ်ဆိုရင်စည်ပြစ်မဲ့ဖြစ်တတ်မှတ်ပြီးတုံ့ပြန်မယ်ဆိုပြီးတော့ဘုဇုဆောင်မင်းထွန်းကပြောပါတယ်ပြည်သူ့ဘတ်ဆောင်တွေပညာရေးကျန်းမာရေးဆောင်တွေကိုအကာအကွယ်ယူစတင်တက်ခိုင်လာရင်စည်ပြစ်မဲ့ဖြစ်တတ်မှတ်ပြီးတုံ့ပြန်သွားမယ်လို့ဘုဇုဆောင်မင်းထွန်းကပြောပါတယ်နှုံးမတော့စေညာပိုင်းကနိုင်ငံတော်စည်ရေးချင်းနေတဲ့တိုက
ဒီကနေ့ဒီအပေါ်မှာဘူဒီဘီဖြစ်ခဲ့ရင်တော့စစ်ပတ်ဆိုင်ရာအဆောင်အဖြစ်ပြောင်းလဲသွားမှာပါလို့ပို့ချုံဆောင်မိထုံးကပြောပါတယ်လက်ရှိဖြစ်နေတဲ့ထိတွေ့တိုက်ပွဲတွေအတွင်းပြည်သူပိုင်အဆောင်တွေကြောင်းတွေစေုံတွေကုံတွေဆိုင်ရာအဆောင်တွေတာသနီကအဆောင်တွေထိခိုက်ပျက်စီးမှုတွေဖြစ်ပေါ်လဲရှိပြီးအရတားပြည်သူထိခိုက်တိုက်ဆုံမှုတွေရှိနေကြောင်းစည်ရည်တွေနဲ့ရတိရပါတယ်ဒီလိုပျက်
ဖွဲ့တွေကလည်းပြောပါတယ်ဒီလိုပြစ်ခတ်တိုက်ခိုက်မှုနဲ့ပတ်သက်ပြီးတော့ဘုကျုံစုံမင်းထုံးကထုတ်ဖော်ပြောခဲ့တာပါနိုဝင်ဘာ30ရက်နေ့ကရှမ်းပြည်မြောက်ပိုင်းမူဆက်105မိုင်ကုန်းသွယ်ရေးဆောင်ပါဝင်နမ်ခမ်းတောင်မူငယ်ကရပြည်နယ်လွိုင်ကွန်နဲ့ရခိုင်ပြည်နယ်ပေါတော်မြို့နယ်မှာထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့တယ်လို့သတင်းတွေရသိရပါတယ်တရုတ်မြန်မာနယ်စပ်တချို့မှာလည်းတိုက်ပွဲပြင်းထန်စွာဖြစ်နေတယ်လို့သိရပါတယ်။ဒါအပြင်တခြားနေရာဒေသတွေမှာလည်းတိုက်ပွဲအနှံ့အပြားဖြစ်နေတယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲတွေအတွင်းမှာနှစ်ဖက်ထိခိုက်ကြဆုံးမှုတွေရှိပေမဲ့လည်းအတိအကျထုတ်ဖော်မှုကိုပြောပြခြင်းမရှိဘူးလို့သိရပါတယ်။စကိုင်းတိုင်းဒေသမှာဆိုရင်တိုက်ပွဲပြင်းထန်နေပြီးမြို့နယ်တွင်ကကြေးရွာချို့မှာလည်းလက်နက်ကြီးတွေကြောက်လို့အရသာသေဆုံးမှုတွေရှိပါတယ်။ရှမ်းပြည်မြောက်ပိုင်းမူဆန်နဲ့တရငမိုင်ကုန်းသွယ်ရေးဆောင်တို့ဘက်မှာလည်းတက်နဲ့ DNL တိုက်ပွဲပြင်းထန်နေပါတယ်။ဒါအပြင်လက်ရှိအချိန်မှာမွန်ပြည်နယ်ချောင်းနှောက်ခဘက်မှာလည်း KNL ပူးပေါင်းတပ်တွေနဲ့စစ်တပ်ကြားထဲမှာတိုက်ပွဲတွေဖြစ်နေတယ်လို့သတင်းတွေရသိရပါတယ်။ရန်ကုန်တိုင်းခရမ်းမြို့နယ်ရဲစခန်းမှာလည်းတိုက်ခိုက်ခံရမှုတွေဖြစ်ခဲ့တယ်လို့သိရပါတယ်။